73စီစဲဇက်တိုက်မြင့်တက်နေပြီးစံချိန်တင်အဖြစ်ရန်ကုန်မှာဓာတ်ဆီတက်လီတာ2600ကျော်ကိုရောက်ရှိလာတယ်လို့73စီအယောင်ဆိုင်များမှသိရပါဗျ။ဩဂုတ်လ31ရက်မှာရောင်းချခဲ့တဲ့73စီစဲမှာ92တက်လီတာ2605ကျပ် 95 တက်လီတာ2680ကျပ်ပရီမီယာဒီဇယ်တက်လီတာ3330ကျပ်ရိုးရိုးဒီဇယ်တလီတာ3245ကျပ်ဖြစ်တယ်လို့သိရပါတယ်။ဩဂုတ်လ30ရက်မှာရောင်းချခဲ့တဲ့73စီဇင်းနှုန်းတွေမှာ92တလီတာ2580ကျပ် 95 တလီတာ2635ကျပ်ပရီမီယံဒီဇယ်တလီတာ3335ကျပ်ရိုးရိုးဒီဇယ်တလီတာ3255ကျပ်ဖြစ်တယ်လို့သိရပါတယ်။ရင်ကြောင်ဓာတ်ဆီဈေးနှုန်းတွေမှာတလီတာကို35ကျပ်နှုန်းမြင့်တက်လာပြီးဒီဇယ်ဈေးမှာတလီတာ5ကျပ်ကျော်သာကျဆင်းခဲ့တာကိုတွေ့ရပါတယ်။ဩဂုတ်လ28ရက်28ရက်နဲ့29ရက်တွေမှာ73စီဈေးတွေကအတက်ကျမရှိခဲ့ပဲဈေးနှုန်းငြိမ်သက်နေရမှာဩဂုတ်လ30ရက်မှာဈေးများမြင့်တက်လာတာဖြစ်ပါတယ်။ဩဂုတ်လ9ရက်မှာအနည်းဆုံးဈေးနှုန်းလို့ဆိုနိုင်တဲ့73စီဈေးနှုန်းတွေမှာ92တလီတာ1615ကျပ် 95 တလီတာ1665ကျပ်ပရီမီယံဒီဇယ်တလီတာ2025ကျပ်ရိုးရိုးဒီဇယ်တလီတာ1980ဖြစ်ပါတယ်။အဲဒီနောက်မှာ73စီဈေးနှုန်းတွေဟာဇက်တိုက်မြင့်တက်လာခဲ့တာဖြစ်ပါတယ်။73စီဈေးနှုန်းတွေမှာဗဟိုဘဏ်ကငွေလဲနှုန်းဒေါ်လာလျင်ကျပ် 2100 ကိုတွန်းမြင့်သတ်မှတ်လိုက်ပြီးတဲ့နောက်ဈေးနှုန်းတွေမြင့်တက်လာတာဖြစ်ပါတယ်။ဩဂုတ်လ5ရက်မှာဗဟိုဘဏ်ကငွေလဲနှုန်းကိုကျပ် 2100 ကိုတွန်းမြင့်လိုက်ရောလေးလကျော်ကြာသတ်မှတ်ထားတဲ့နိုင်ငံခြားငွေလဲလင်နှုန်းကိုပြောင်းလဲသတ်မှတ်ခဲ့တာဖြစ်ပါတယ်။